ကျွန်တော်တို့ရဲ့အသင်းကနေရာရှင်ပြိုင်ကစားတဲ့မြန်မာလိဖလာရိတ်ပထမနေ့ပွဲစဉ်အဖြစ်ရခိုင်ယူနိုက်တက်အသင်းဟာဂလိုရီကိုဖ်စီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်ကြော့ကိုကူကတော့အသင်းရဲ့အထောင်တိုက်စစ်နေရာကနေပွဲထွက်လာခဲ့ပြီးဂျီလင်းကတော့လူစားဝင်ကစားသွားခဲ့ပါတယ်ဝင်အစားမှာကြော့ကိုကူနဲ့အသင်းဖော်တို့တိုက်စစ်စင်ရမှာနားလည်မှုအချို့လွဲနေခဲ့ပါတယ် ဝေဒသာကျေ15မိနစ်မှာကျော်ကူကူရဲ့ပေးပို့ခေါ်ကနေမင်းခန့်ကျော်ကအဝေးကန်ချက်ပြီးတလာပပပင်းယူလိုက်ပါတယ်အဆိုပါတင်ကိုတော့ရခိုင်ယူနိုက်တက်အသင်းပွဲကိုစတင်ဦးဆောင်နေခဲ့ပါတယ် ဝေကစားချိန် 45 မိနစ်မှာလေကျော်ကူကူရဲ့ကောင်းတိုက်ချက်အနည်းလေးလွဲသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာကျော်ကူကူကပထမပိုင်းသာပါဝင်ကစားခဲ့ပြီးလူစားလေးခဲ့ပါတယ်ဝေကစားချိန် 88 မိနစ်မှာဂျီလင်းကလူစားလေးဝင်ရောက်လာခဲ့ပါတယ် ဝေကစားချိန်မိနစ်80မှာဂျီလင်းကိုကြံတန်းခဲ့ရေးဆိုပြီးဝင်းနေတိုင်းကပြစ်ကံပေါ်အဖြစ်သတ်မှတ်ပေးခဲ့ပါတယ်အဆိုပါပြစ်ကံပေါ်ကိုဂျီလင်းကံပြင်ပေးပို့ရမှာပြန်ပက်ကစားသမှရှင်ထုံနိုင်ခဲ့ပါ ဝေကစားချိန်89မိနစ်မှာဂျီလင်းရဲ့ဒုတိယအကြိမ်ပြစ်ဒဏ်ပေါ်ပေးပို့မှုမှာတစ်စိမ့်အသင်းပေါ်အပိုင်အခွင့်အရေးရရှိခဲ့ပြီးမိတ်ဝဲချော်သွားခဲ့ပါတယ်ဝေကစားချိန် 89မိနစ်မှာဂျီလင်းရဲ့ပြစ်ဒဏ်ပေါ်ပေးပို့မှုကိုတီဟာထက်အောင်ကအကောင်းဆုံးကောင်းတိုက်အဆုံးသက်ကအသင်းအတွက်တတိယဦးဆောင်ကိုသွင်ယူလိုက်ပါတယ်ဝဲအပီမှာတော့ရခိုင်ယူနိုက်တက်အသင်းဟာ ဂလိုရီကိုဖ်စီအသင်းကိုတုံးကိုဂိုမရှိဖြစ်အနာရရှိသွားခဲ့ပြီးမြန်မာအသင်းရဲ့ဝါရီကစားသမားများဖြစ်ကြ၏ကျော်ကကိုနှင့်ဂျူလင်းဟာလည်းအသင်းအတွက်ဂိုးဖန်တီးမှုကိုစီပြုလုပ်နိုင်ခဲ့တဲ့ဝဲစဉ်တစ်ပွဲနဲ့ဖြစ်ခဲ့ပါသည်ဤရှုအားဖြင့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်